အပရဖက်ပရောဂျက်တွေကိုစာထူးရန်အတွက်လိုင်းပေါ်မှာကျွန်တော်တင်ပြတဲ့ပရောဂျက်လေးအားဖွင့်ကြည့်ပြပါဟုတ်ကဲ့ရင်းစုံမြင်တွေ့ရမှာတော့ပုံလေးလေးပုံကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီပုံလေးလေးပုံကတော့ဒီပရောဂျက်ရဲ့ပုံစံကိုပြခြင်းဖြစ်ပါတယ်ဟိုက်ပရီဆိုတဲ့ဖော်ရလေးအားကလင်းနှစ်ချက်နဲ့ဖွင့်ပြပါဒီခါမှာပရောဂျက်ကိုကျွန်တော်မြင်တွေ့ရပြီဖြစ်ပါတယ်โปรเจกต์เนี่ยคลิกหน้าชั้นนี้ဖွင့်လိုက်ပါโอเคဦးနှိပ်ပါဒါဒီโปรเจกต์เนี่ยပုံစံပါဒီမုကစာများကိုစာထုတ်ရန်အတွက်ဒီကစာလေးနဲ့ညှိတဲ့တိုင်းလိုင်းလေးတွေကိုလိုက်စစ်ဆေးပေးပါဟုတ်ကဲ့ဒါလေးကညှိနေပါတယ်မျက်စိပိတ်ကြည့်ပါမယ်ပြောင်းလဲမှုမတွေ့ရပါဘူးမျက်စိမိတ်ကြည့်ပါမယ်ပြောင်းလဲမှုမတွေ့ရပါဘူးဒီတန်းလေးလည်းညှိနေပါတယ်မျက်စိပိတ်ကြည့်ပါမျက်စိပိတ်ကြည့်လို့ပြောင်းလဲမှုမတွေ့ရအောင်ဆိုခုမြင်တွေ့ရတဲ့ဗီဒီယိုဖိုင်နဲ့မသက်ဆိုင်ပါဘူးဟုတ်ကဲ့အောက်ကလေးကိုစကူးလေးဆွဲပြီးတော့စဉ်းကြည့်ပါအမဖိုင်နယ်001တော့တွေ့ပါပြီမျက်စိလေးချက်မဲ့ကြည့်ပါဒီရဲ့ရုပ်ရည်ကလေးကိုပြပြင်ကျင်နဲ့ပြင်ဆင်ကျင်နဲ့ဆိုရင်တော့ဒီလို composition ပေါင်းထားတဲ့ဖိုင်နယ်မှာပြင်ဆင်ပေးရမှာဖြစ်ပါတယ် composition ဖိုင်ဟာကလင်းနဲ့ချက်နဲ့ဖြီးပေးလိုက်ပါဒီခါမှာကာဆာနဲ့ညှိနေတဲ့ရုပ်ရည်ကလေးတွေကိုစစ်ဆေးပြပါဟုတ်ကဲ့တွေ့ပါပြီဒီလို monitor ကိုကြော်ပြီးတော့စကရင်ရအရင်ကြည့်နေမှာဆိုလို့ရှိရင်စကရင်ကိုပြုပြင်ရအတွက်ဒီတရားဆိုတဲ့နေရာလေးမှာ glitch ချက်နေပြီးဖြစ်လို့ပြောင်းပေးပါဒါဆိုရင် fitting ဖြစ်သွားပါပြီကိမှုပေါ်အစားတွေပြင်ဆင်ရအတွက်ကာဆာနဲ့ညှိနေတဲ့တိုင်းလိုင်းလေးတွေကိုစစ်ဆေးပေးပါဒီကောင်လေးညှိနေပါတယ်ဒါလေးကကင်မရာရဲ့မှန်ဘလူးလေးပါသူနဲ့တော့တက်ဆိုင်ခြင်းမရှိပါဘူးအောက်မှာကိတ်တိုက်လို့ရေးထားပါတယ်ရေးထားတဲ့ကိတ်တိုက်ကို glitch နဲ့ချက်နေပြီးဖွင့်ပေးပါစာတန်းလေးရပါပြီစာတန်းလေးရပြီဆိုရင်ကျွန်တော်စာများကိုပြုပြင်ပြင်ဆင်ရအတွက်တိုက်တူးလို့ရွေးချယ်ပြပါဒီနေရာမှာညမာလို့ရေးမယ်ဆိုလို့ရှိရင်လည်းဖောင့် family မှာပြန်လည်ရွေးချယ်ပြီးတော့ပြင်ဆင်လို့ရပါတယ်စာများကိုစိတ်ကြိုက်ပြင်ဆင်ပြီးသွားပြီဆိုလို့ရှိရင် final 001ကိုပြန်သွားပါထက်ရှားပါမယ်ကစားလေးရရှိသူအနေငယ်ဆွဲပြပါဒီစာပြီးရင်ပါလာမယ်ဆိုတော့ဒီလိုပုံလေးတစ်ပုံနဲ့တီးတန့်ပေါ်လာတဲ့နေရာရောက်လို့ရှိရင်ကျွန်တော်တို့ဒီပုံနဲ့တက်ဆိုင်တဲ့တိုင်းလိုင်းလေးကိုလက်ရှာပြပါစကူးပါလေးကိုဆွဲပါဒီမှာကိတ်တိုက်လို့တွေ့ပါတယ်ကိတ်တိုက်ရပြုပြင်ပွားဖြစ်တဲ့အတွက်ဒီမှာ display 1လို့တွေ့ပါတယ်မျက်စိလေးတစ်ချက်မှတ်ကြည့်ပါဟုတ်ပါပြီဒါဒီပုံလေးပါဒါကြောင့်ဒီ display 1ဆိုတဲ့ composition ပေါင်းထားတဲ့ file လေးကို click နဲ့ချက်နေပြီးဖွင့်လိုက်ပါထပ်တွေ့ပါတယ် composition စားထုတ်မယ်ဆိုရင်ဒီလို composition တွေတွေ့ခဲ့လို့ရှိရင်မူရင်း file နေရာထိရောက်အောင် click နဲ့ချက်နေပြီးဇက်တိုက်ဖွင့်သွားပေးပါဟုတ်ကဲ့ရောက်ပါပြီဒါဆိုရင်မူရင်းတပ်ပုံ file လေးပါဒီတပုံများကိုစားထုတ်ရန်အတွက်ကျွန်တော်တပုံနည်းငယ်ကို project file နဲ့ထည့်ထားလိုက်ပါမယ် project file နဲ့ထည့်ဖို့ကိုကျွန်တော်ဒီမှာတစ်ချက်ကြည့်ပါတယ်သူတို့တွေက project တွေကိုတပုံတွေထည့်မယ်ဆိုလို့ရှိရင် folder လေးတည်ဆောက်ပါတယ်ဆော့အကြောင်းလေးထည့်မယ်ဆိုလည်း folder လေးတည်ဆောက်ပါတယ်ဒါကြောင့်ကျွန်တော်လည်း folder လေးတစ်ခုတည်ဆောက်ရန်အတွက်ဒီနေရာလေးကို case a new folder ဆိုတဲ့နေရာလေးကို click တစ်ချက်နှိပ်လိုက်ပါမယ် folder လေးရဲ့နာမည်ကိုတော့ကျွန်တော် photo ဆိုပြီးပေးလိုက်ပါမယ်ဖော်ရလေးတိစားပြီးသွားပြီဆိုရင်အပရဖတ်ကတက်ခဏပိတ်ထားပေးပါဘီလိုသုံးပြလို့တော့တပ်ပုံများတိတန့်ဖော်ရလေးတိစားပြီးတော့ထည့်ပေးထားပေးပါကဲကျွန်တော်ဓာတ်ပုံအချို့ကဆက်လက်မှတ်ပြီး copy ကူးပြီးတော့ခုနတိဆောက်ထားတဲ့ A ပုဒ်ထဲမှာတော့တင်လိုက်ပါပြီ
ဒီလိုသိမ်းမိုက်ဆိုရင်ဒီပုံလေးတွေကိုကျွန်တော်အမှတ်စင်ပြပါမယ်ဘာကြောင့်အမှတ်စင်ပြရလဲဆိုရင်ဟိုမှာဓာတ်ပုံတွေကိုထည့်ပြီးသားရေထက်ထက်ပြီးတော့ထက်ထက်ခါခါမထည့်မိရလေအောင်ကျွန်တော်အမှတ်စင်ပြခြင်းဖြစ်ပါတယ်ဒီလိုအမှတ်စင်ပေးပွားပြီဆိုလို့ရှိရင်ရပါပြီဒါဆိုအေးပို့တော့ပါအေး project လေးကိုပြန်ဖွင့်ပြီပါပူရူဆိုတဲ့ foralia click ချက်နဲ့ဆက်လက်မှတ်ပြီးတာပါ keyboard မှာ control i ကိုနှိပ်ပါမိမိတို့တိုင်းထားတဲ့တပ်ပုံရှိရအောင်သွားပြပါတိပါပြီအေးပို့တော့ဟုတ်ကဲ့ဒီပုံကိုအကုန်လုံး select မှတ်ပြီးခေါ်သွင်းနေတာဖြစ်တဲ့အတွက်တခုခု click နဲ့ select မှတ်လိုက်ပါတယ် keyboard မှာ control a ကိုနှိပ်ပါဥပန်းကိုနှိပ်ပါဒီခါမှာပူရူဆိုတဲ့ foral အတွင်းတို့ဓာတ်ပုံများဝင်ရောက်သွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီမှာနံပါတ်1 JPEG ဖြစ်တဲ့အတွက်ကျွန်တော်လည်းဒီမှာနံပါတ်1 JPEG ကို mock up ဖြည့်ဆွဲရေးထည့်လိုက်ပါတယ် mock up ဖြည့်ဆွဲရေးထည့်တဲ့နေရာမှာအပေါ်ဥဒါဓာတ်ပုံတွေရဲ့အပေါ်ဥဒါထည့်ပေးအောင်ဖြစ်ပါတယ်ဒါမှသာပုံကအပေါ်လေးကိုရောက်နေမှာပါတကယ်ကြယ်ပုံကအောက်ရောက်နေမယ်ဆိုလို့ရှိရင်လည်း mock up ဖြည့်ဆွဲရေးအပေါ်သူတွန်းတင်ပေးလိုက်ပါဟုတ်ကဲ့ဓာတ်ပုံကလူလာတဲ့ပို့ပြီးတော့ကြီးနေကြအောင်မြင်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ထည့်သွင်းလိုက်တဲ့ဓာတ်ပုံတွေကကြီးနေတာပဲဖြစ်ဖြစ်တေးနေတာပဲဖြစ်ဖြစ်ပြန်လဲပြင်ဆင်နေတယ်ဆိုရင်ကြီးကျင်တေးကျင်တယ်ဆိုရင် scale ပါဒါကြောင့် keyboard မှာ scale ရဲ့အစဖြစ်တဲ့ s ကိုနှိပ်ပေးပါဟုတ်ကဲ့ဒီမှာ scale ဆိုတဲ့ animation လေးရောက်လာပါပြီပထမ s ကိုမနှိပ်ခင်တော့မရှိပါဘူး s ကိုနှိပ်လိုက်မှသာလင် scale ရဲ့animation လေးရောက်လာတော့မြင်တွေ့ရမှာဖြစ်ပါတယ်ဒီမှာကျွန်တော် mock ကိုဖြည့်ဆွဲပြီးတော့ရာခိုင်နှုန်းလေးကိုအပရာဖတ်မှာတက်ပုံလေးတွေထည့်တဲ့ခါကျရင်ဒီအပေါ်ထိတ်နဲ့ဒီလူတွေရဲ့ခေါင်းနဲ့ကတ်နေအောင်မထည့်ရပါဘူးဒါကြောင့်ကျွန်တော်အောက်ကိုအနေငယ်ငယ်ချပြလိုက်ပါတယ်ပြီးရင် final 001ကိုပြန်သွားပြပါစစောတော့ကျွန်တော်စားထုတ်တဲ့တက်ပုံလေးက display 1မှာရှိပါတယ်ဒါဆိုနောက်စားထုတ်မဲ့တက်ပုံလေးကလည်း display 2 display 3ဒါဒီမှာပဲရှိနေမှာပါဟုတ်မဟုတ်ကစားလေးကအနေငယ်ရွှေ့ပြီးလိုက်ပါဒီလိုတပုံနဲ့တည်တံ့ပြလာပြီဆိုရင်ကျွန်တော်မျက်စိလေးပိတ်ပြီးရှာခွေနိုင်ပါတယ်ဟုတ်ကဲ့ဒါဆိုရင် display 2ပါဒီပုံလို့ပြင်ဆင်ခြင်းနဲ့ဆိုရင် display 2က composition ကို click နှစ်ချက်နဲ့ယူဖွင့်ပြီးလိုက်ပါ image composition လေးတွေ့ပါပြီ click နှစ်ချက်နဲ့ယူအတွင်းထဲကဓာတ်ပုံဖန်ရအောင်သွားပြပါ image 2ဆိုပြီးတော့ဓာတ်ပုံလေးပဲတည်တံ့ကိုမြင်တွေ့ရဖြစ်ပါတယ်ဖိုတိုဆိုတဲ့ folder ထဲမှာနံပါတ်1ကရှာပါမယ်ခင်းခင်းနဲ့နေရာလွဲချော်နေတတ်ပါတယ်နံပါတ်1ဆိုတဲ့ JPEG ကလေးက mock up ဖြည့်ဆွဲရေးထည့်သွင်းပြပါဒီကမှာဝင်ရောက်သွားတဲ့ဓာတ်ပုံလေးကိုမြင်တွေ့ရမှာဖြစ်ပါတယ်သူ့ကိုလည်း keyboard မှာ S scale ကိုနှိပ်ပြီးတော့ချိန်ညှိပြပါပြောင်းလဲမှုပြုပြင်ပြပါဆိုရင် final 001သူပြန်သွားပြပါ display 3ဒီဒီခါတော့ကျွန်တော်ကာဆာကိုရွှေ့ပြီးတော့ဓာတ်ပုံတွေရဲ့တည်နေရကိုမရှာတော့ပါဘူး။တခါတည်းတန်းပြီးတော့ display 1 display 2မှာဓာတ်ပုံရှိတယ်ဆိုရင် display 2မှာလည်းပြင်ခဲ့ပါတယ်။ display 3မှာလည်းရှိနေလိုက်ပါမယ်။ဒီလိုပါပဲဒီမှာ display တွေအများကြီးရှိပါတယ်။အားလုံးပေါင်း7ပုံရှိပါတယ်။7ပုံကိုကျွန်တော်ထည့်သွင်းပြင်ဆင်ပေးရမှာဖြစ်ပါတယ်။ကျွန်တော်အခု display 3ကိုပြင်ဆင်ပါမယ်။ခုမြင်နေရတဲ့ပုံတွေက display 3ဟုတ်မဟုတ်ကိုမျက်စိလေးမှတ်ယူလေစစ်ဆေးနိုင်ပါတယ်ကလစ်နှစ်ချက်နှိပ်ပြပါ image 3ကိုကလစ်နှစ်ချက်နှိပ်ပြပါဟုတ်ကဲ့မူရင်းဓာတ်ပုံဖိုင်ကိုရောက်လာပြီဆိုရင်ကျွန်တော်နံပါတ်3ဖြစ်တဲ့ဓာတ်ပုံလေးက mock up ဆိုရင် timeline တွင်းကိုပို့ပြပါရရှိလာပြီဆိုရင်ချိန်ကြီးရအတွက် keyboard မှာ scale ဖြစ်တဲ့ s ကိုနှိပ်ပြပါโอเคဒါလေးကိုနမူနာယူပြီးတော့ကျန်တဲ့ display 4 display 5 display 6ဒီတဲ့ဓာတ်ပုံတွေကိုလည်းအစားထိုးပြင်ဆင်ပေးပါကျွန်တော်ပြီးလို့